ဟုတ်ကဲ့ပါဆရာရှင်းစုတင်ပါတယ်ဆိုတော့ဘောနော်ဒီခုနဆရာပြောတဲ့အထဲမှာလည်းပါသွားတယ်ဒီ FC DCC ဆိုတော့ဒီဒီဘောနော် Constitution မူကြမ်းဆိုတော့ဒီအခုလက်ရှိကျွန်တော်တို့နေဦးတော်လိုင်းရေးအထဲမှာတွားနေတဲ့ဒီချာတာနဲ့ဒီဆက်တွားလို့စင်ကြယ်မလားဒါမှမဟုတ်ရေးချင်ဘောနော်ဒီ Constitution ဘောနော်ဒီပစိပုံချေခဥပဒေတရရက်ကူဒီကာလမှာဒီဘောနော်ဒီပြဋ္ဌာန်းပြီးတော့သွားလို့ရှိရင်ဘူးစင်ပြေမလားဆိုရဆရာဘယ်လိုမြင်လဲဘယ်လိုသုံးသပ်ရမလဲဆရာဟိုပထမဆုံးဟိုဟာပြောရမှာတော့ကျွန်တော်ကအဲ့ဒီအတိုင်းပဲဒီဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပညာရှင်လည်းမဟုတ်ဘူးပေါ့နော်နိုင်ငံရေးသိပ္ပံပညာရှင်လည်းမဟုတ်ပါဘူးနော်ဘာမှမဟုတ်ပါဘူးတကယ်တမ်းကတော့ဒီလိုတွေမတိုင်ငံရအောင်ကိုယ့်ကိုနော်အရက်ဖက်ဖွဲ့စည်းပုံကျွန်တော်ဆိုရင်တော့စာကြီးတိုင်ပေါ့ဗျာဒီအသိပညာပြန်ပွဲစာကြီးတဲ့လုပ်တယ်နောက်ဟိုစေပညာနဲ့ပွဲရတော့လည်းပဲဒါအခမဲ့စေခံလေးတွေလုပ်တယ်ပေါ့နော်ပြောချင်တာတကယ်တမ်းတာမန်ပြည်သူနိုင်ငံရေးနဲ့ဆိုင်တာမန်ပြည်သူတယောက်မှရဲ့အသိတော့ပဲရှိတာပါအဲ့တော့အခုလိုဖွဲ့စည်းပုံအခြေခံဥပဒေပါဦးကျွန်တော်လည်းဟိုဒါပညာရဲ့ပိုင်းဆိုင်ရာဖြစ်သွားမှာပဲဆိုတော့ကျွန်တော်နားလည်လာတော့ဗျာအခုကျွန်တော်တို့ခုနပြောတဲ့ Federal Democracy ပြင်ရင်ပေါ့ FDP လို့ကျွန်တော်တို့ကလူပေါက်ခေါ်ကြတာပေါ့ဒီပြင်ရင်မှာဒါအစိတ်ပိုင်းနှစ်ခုရှိတယ်အစိတ်ပိုင်း1နဲ့အစိတ်ပိုင်း2အစိတ်ပိုင်း1ဒီကျွန်တော်တို့ခုနပြောပြီးကျွန်တော်တို့ပုံပေါ်တည်ဆောက်ကျင်တဲ့အနာဂတ် Federal ပြည်ထောင်စုရဲ့အခြေခံမူတွေပဲဒါနဲ့ပတ်သက်တဲ့အများစုကြီးကလက်ခံကြတယ်ဒါဟိုပေါ့နော်ဟိုသူတို့ကျွန်တော်သိရတယ်အဲအစိတ်ပိုင်း1ကတော့ဒါလက်ရှိတော်လှန်ရေးကာလတနည်းပြောရင်ဂျာကာလအတွက်ဒါ constitutional arrangement တနည်းပြောရင်ဒါဂျာကာလရဲ့ policy ပုံအခြေခံဥပဒေလို့ကျွန်တော်တို့အဲ့လိုနားလည်တာလက်ရှိတော်လှန်ရေးကာလမှာထင်ထုံးနေတဲ့ဟာပေါ့နော်အဲတော့ဒီ Federal Democracy ပြင်ရင်နဲ့ပတ်သက်ရင်ဟိုကျွန်တော်လည်းနားလည်ပါတယ်ကျွန်တော်တို့လည်းစိတ်တိုင်းကြရအောင်ဖြစ်တရားရအောင်ကြိုက်လာလို့ပြောရင်ကျွန်တော်လည်းဟိုမကြိုက်တာတွေစီအောင်ကြည့်မှာပေါ့ဗျာအသေးစိတ်နော်ဟိုသို့တော်လည်းပဲဒါဒီအားလုံးမတူညီတဲ့အင်အားစုတွေအများကြီးအချိန်ကြီးအများကြီးယူပြီးတော့ဖေးစပ်ညီနိုင်စွန့်နဲ့မြင်းခုံဟလာဒီမှာရလာတဲ့ရလာတဲ့ခုနိုင်ငံရေးပြင်ရင်တစ်ခုပေါ့နော်ဂရီကိုတစ်ခုအဲ့တော့ခုနကနိုင်ငံရေးဂရီကိုနိုင်ငံရေးပြင်ရင်ဖြစ်တဲ့အတွက်ကိုအားလုံးအများကြီးဝိုင်းပြီးတော့စွန့်နဲ့မြင်းခုံဒီမှာရလာတဲ့ကိုတစ်ဖွဲ့တဦးချင်းစီရဲ့စိတ်တိုင်းကြတော့ဘယ်ဖြစ်ပါမလို့နော်ဟိုသူကလည်းတိုက်ရအောင်မြင်မချနိုင်ဘူးဟိုကလည်းရအောင်မြင်တို့တော့လည်းအများလက်ခံနိုင်တဲ့ဂျာအဖြစ်တစ်ခုပေါ့ဗျာကျွန်တော်တို့အဲ့လိုမြင်နေခင်ဗျာ Federal Democracy ပြင်ရင်ဒီသူတို့ပြင်ဒီပတ်တူးပေါ့ဟိုဂျာကာလပေါ်ဒီပုံအခြေခံဥပဒေအစီအမံပေါ့ဒီ Entering Constitutional Arrangement ဒီပတ်တူးဒီအများစုရအောင်မြင်ကြိုက်ကောင်းမှတော့ကြိုက်နေမယ်တို့တော့အများစုဟိုလက်ခံနိုင်တဲ့ဂျာအဖြစ်တစ်ခုအနေနဲ့ရလာတဲ့ရလာတဲ့တစ်ခုလို့ကျွန်တော်ကတော့အဲ့လိုရှိနေတယ်ဟိုအားနည်းချက်တွေလိုအပ်ချက်တွေသို့မဟုတ်လက်ရှိဒေါ်လာရင်းနဲ့နည်းနည်းမကပ်ပြရရှိကောင်းရှိနေတယ်တို့တော့လည်းခုနကကျွန်တော်ပြောဆိုရင်ဂျာမှာအလုပ်ဖြစ်နိုင်သောဂျာအဖြစ်တစ်ခုအနေနဲ့ရလာတယ်လို့တော့ကျွန်တော်အဲ့လိုပဲရှုမြင်ပါတယ်ခင်ဗျအဲ့တော့ဟုတ်ပြီဒီ Federal Democracy ပြင်ရင်မဲ့ပြောပြောအဲပွဲဒီပုံအခြေခံဥပဒေပြောအားလုံးကလူအလုပ်တာလူအဖြစ်လာတာအဲ့တော့တန်ရေးအတွက်လူအလုပ်လူအလုပ်သူပြင်ရတာတွေတော့ပြင်ဆင်ရတာတွေမုံမှန်ရတာတွေပြင်ဆင်ရတာဒါလည်းရှိကောင်းဖြစ်နေတယ်အဲ့ကြောင့်ဘယ်ပေါ်ဒီပုံအခြေခံဥပဒေမှာမလို့ဆိုတာနော်ပေါ်ဒီပုံအခြေခံဥပဒေပြင်ဆင်ရေးဆိုတာအခက်အခဲပါရတာရောအဲ့ကျွန်တော်နားလည်တော့ဒီ Federal Democracy ပြင်ရင်မှာလေဒါပြင်ဆင်ရေးဆိုတဲ့ amendment ဆိုတဲ့အခန်းကပါပြီးသားလို့ကျွန်တော်နားလည်တယ်အဲ့တော့ဒီဒေါ်လာရေးရဲ့ဖြစ်ပေါ်တိုးမှုအခြေအနေနဲ့ဒီလိုအပ်တယ်လို့နော်ဒီအတိုးအလျှော့လုံးကိုပြင်ဆင်တာပြည့်စွက်တာဒါတွေလို့ကိုလည်းပဲဟိုတကားပေါက်ဖွင့်ထားပြီးသားရှိတယ်ဆိုတော့ကျွန်တော်ကတော့ဟိုအဲ့လိုပဲဟိုနားလည်ပါရင်ခင်ဗျာဆိုတော့ဘောနောကျွန်တော်တို့ဒီခုနပြောသွားတဲ့ဒီ Federal ပြည်ထောင်စုအသစ်တည်ဆောက်ဖို့ဆိုတဲ့နေရာကိုပြန်သွားရအောင်ဆိုတော့ကျွန်တော်တို့ဒီ Federal ပြည်ထောင်စုအသစ်တည်ဆောက်ဖို့ဆိုရင်ဒီ Federal ပြည်ထောင်စုစိတ်သက်ဘောနောဒီရှိဖို့လိုအပ်တယ်လို့ပြောဆိုကြတယ်ဆိုတော့မြန်မာဒီတပီလုံးအတိုင်းအတာရဘောနောပြည်ထောင်စုစိတ်သက်ဆိုတာကိုဘယ်လိုညွှန်းဆိုကြမလဲဘောနောပြီးတော့ဆိုလိုတာကဒီပြည်ထောင်စုရဲ့ဒီအစိတ်ပိုင်းဖြစ်တဲ့ဘောနောနေမေတော်တော်များများမှာလက်ရှိနေဦးတော်လိုင်းရေးမှာပါဝင်ပြီးတော့လွတ်လပ်မှုအတွက်ကိုတိုက်ပွဲဝင်နေကြတယ်။ဒါမဲ့သူ့တော်လေဒီနေမေအချုပ်ဒေတာကြတော့ဒီနေဦးတော်လိုင်းရေးနေပေါ့နော်ခက်ကင်းကင်းလေနေတိုင်းတော့သူတို့နေသွားတာကိုကျွန်တော်တို့တွေ့ရတာပေါ့နော်။ဆိုတော့ဒါကိုဘယ်လိုသုံးသပ်လို့ရမလဲဆရာ။ဟုတ်။ဟုတ်ကဲ့။အဲ့တော့အရင်ဆုံးဟိုပေါ့ဟိုကျွန်တော်တို့ဒါအားလုံးကဟိုနိုင်ငံတစ်ခုအဖြစ်နော်ဒါပြည်တော်စု Federal Democracy ပြည်တော်စုနိုင်ငံတစ်ခုအဖြစ်အတူတူဒါတက်ဒီစူပေါင်းနေထိုင်ကြဖို့ဒါကျွန်တော်တို့အဲ့လိုစဉ်းစားတာဖြစ်ရတယ်အဲ့ပြလဲကျွန်တော်တို့အားလုံးရဲ့ဒီအားကိုအကြီးအကဲခံထားတဲ့ဘုံရန်သူအကျန်းဖက်ဟိုဒါစစ်အောင်စစ်ကောင်စီနော်စစ်တပ်ပေါ့ဒါအာဏာရှင်စနစ်ကိုကိုးစားပြုတဲ့ဒါအကျန်းဖက်စစ်တပ်ကိုကျွန်တော်တို့တော်လှန်မယ်တော်လှန်မယ်ပြီးရင်ခုနက Federal ပြည်ထောင်စုဒီမိုကရေစီနိုင်ငံကိုထူထောင်မယ်ပေါ့အဲ့တော့ကျွန်တော်နားလည်တဲ့ဒီ Federal စိတ်ချက်လိုပဲပြောပြပြီးတော့စစ်ချက်ကတော့ဗျာဟိုနံပါတ်1ကတော့အေဒူဘူမြပေါ့နော်ဒါအေဒူဘူမြကျွန်တော်တို့အတူတူရှင်သွဲနေထိုင်သွားကြမယ်အောက်ဆီနေထိုင်သွားကြမယ်နံပါတ်2ကတော့ဗျာဟိုဘယ်ကောမန်
လူကိုလူလို့ပယ်မြင်ဖို့လိုတယ်ဗျ။ဟာငါတို့ကလူများလို့မဟုတ်ငါတို့ကပို့ပြီးတော့အခွင့်အရေးရရမယ်။နော်ငါတို့ကလူအုပ်စုတောင်းတမှုဆိုတာမျိုးအနည်းငယ်လူများစုအနိုင်ကျင့်ဘိုးကျောက်ဝါဒပေါ့လူအုပ်စုဝါဒပေါ့ဗျာ။တတိပြောရင်လူမျိုးနဲ့ပြောရင်လူမျိုးကြီးဝါဒပေါ့။အုပ်စုနဲ့ပြောရင်လူအုပ်စုကြီးဝါဒပေါ့။ဘာသာနဲ့ပြောရင်လည်းဘာသာကြီးဝါဒ။ဒါတွေကျွန်တော်တို့ကျင့်စဉ်ဖို့နော်ဟိုမကျင့်သုံးဖို့အမြဲတမ်းအရေးကြီးတယ်ထင်တယ်။အဲအဲ့လိုပဲဘလို့ခေါ်တစ်ခါကျတော့လည်းနောက်ထပ်အဆုံးတစ်ခုကျတော့လည်းအမြဲတမ်းမှကျင်းမြောင်းတဲ့အမျိုးသားရေးဝါဒတွေပေါ့။ငါတို့လူမျိုးမှငါတို့လူမျိုး၊ငါတို့ဒေသမှငါတို့ဒေသ၊ငါမှငါဆိုတဲ့အမြဲတမ်းမှကျင်းမြောင်းတဲ့နော်ဒီနှုတ်လက္ခဏာဆောင်တဲ့အမျိုးသားရေးအစွန်းရောက်ဝါဒ၊လူမျိုးရေးအစွန်းရောက်ဝါဒ၊ဘာသာရေးအစွန်းရောက်ဝါဒဒါတွေလည်းကျွန်တော်တို့ကလည်းပဲကျွန်တော်တို့လိုချင်တဲ့ဗဟုလူ့အခွင့်အရေးနဲ့တော့မကန့်ညီဘူးလို့ကျွန်တော်ထင်တယ်လေ။ကျွန်တော်တို့ဒီဆုံးမှာ Federal Democracy ပြည်တော်စုအဲ့တော့ Federal Democracy ဆိုတဲ့ကျွန်တော်နားလည်တာတော့မတည့်အတူညီဝါဒပဲဗျာ။နိုင်ငံရေးဆိုတာတော့သဘောထားပေါ်လက်မှာပဲ။ကျွန်တော်တမိတ်တပီးရမွေးတယ်ဒီကုမနမအရင်တော့မှထပ်ထူကြရင်မှကြားနိုင်ငံရေးအယူဆနော်။ဟောသူပြအမွားညီကိုအမွားညီမိုက်လည်းနိုင်ငံရေးအယူဆအကြိုက်ထပ်ထူမကြနိုင်ဘူး။ဆိုတော့အဲ့မတူညီတဲ့နေရာမှာကျွန်တော်တို့အဒူတူရှင်တွေ့နေခံရတာဟိုကဒါကျွန်တော်တို့ရဲ့ဘဟုဝါဒပဲလေ။အဲ့တော့နံပါတ်ခုနကအစွန်းနှစ်ခုပေါ့လူအုပ်စုကြီးလို့လူများစုကြီးလို့အနိုင်ကျဆုံးမလို့တဲ့အစွန်းရောက်ဝါဒတစ်ခု။နောက်ကျင်းအင်မတန်မှကျင်းမြောင်းတဲ့အမျိုးသားရေးဝါဒကျင်းမြောင်းတဲ့အစွန်းရောက်တဲ့နော်။ဝါဒတကူဒါလည်းကျွန်တော်ဒါလည်းကျွန်တော်တို့ကျင်းစင်ဖို့နော်မရှိဖို့အားနည်းဖို့လုပ်မယ်နောက်ဆုံးလည်းအကုန်လုံးပြောရရင်ခုနကပြောတဲ့ဒေတာဆွဲတွေရာစာပေါ့နော် local listing လို့ပဲခေါ်မလား native listing လည်းခေါ်မလားနော်အဲ့မဲ့ဒါတွေအားလည်းကျွန်တော်တို့လက်ဆက်တရာစုကြီးနဲ့ကျွန်တော်တို့သွားကျင်တဲ့ federal democracy စနစ်နဲ့မလျော်ကြီးလို့ပဲကျွန်တော်ထင်တယ်ခင်ဗျဒေတာဆွဲဝါဒတွေဟာငါဒေတာမှာငါဒေတာအာငါမျိုးငါမျိုးငါရွာငါရွာဆိုရဲနော်ဟုတ်လားဗျာကိုလူမျိုးကိုချစ်တာကောင်းတယ်ပြင်းမရှိဘူး။ဒါပေမဲ့ကိုယ်လူမျိုးကိုကိုချစ်တဲ့အတွက်သူများလူမျိုးကိုနှိမ်နေရလည်းမလို့မုန်းနေရလည်းမလို့ကြီးဗျာ။ကိုဘာသာတရားကိုကိုတန်ဖိုးထားတာကောင်းတယ်။ကိုကိုရဲကိုကိုရဲဘာသာတရား။အတန်ဖိုးထားမှုလည်းဆိုတော့ကိုဘာသာတရားကိုတန်ဖိုးထားဖို့လို့ဆိုကိုဘာသာတရားကိုကိုတန်ဖိုးထားတဲ့အတွက်တခြားဘာသာတွေကိုကျွန်တော်တို့ကဟဲ့လားမုန်းနေရလည်းမလို့ဖိနှိပ်ခါကြရလည်းမလို့ဘူးလို့ကျွန်တော်ထင်နေပေါ့ဗျာ။ဒါဒါလေးပါ။အဲ့တော့ကျွန်တော်တို့အားလုံးဒီကျွန်တော်တို့သွားကျင်တဲ့ဒီနိုင်ငံစနစ်ဒီ Federal Democracy စနစ်ဖြစ်တယ်။ဒါကြောင့်ဒီ Federal Democracy စနစ်တော့ကျွန်တော်နားလည်တာတော့အဲ့အတူနေဝါရတယ်မတူလာရင်အများကြီးရှိမယ်။အဲ့လိုမတူကွဲပြားမှုစုံလင်နေတာဟုတ်ကကျွန်တော်တို့ဒါခါလေးအလားတရားလို့ခင်တယ်။ဘန်းနေကြည့်ဗျာဘန်းတစ်ခုတည်းဘန်းချင်းကြီးတစ်ခုလုံးဘန်းတစ်ခုတည်းဆိုင်မတူကွဲပြားတဲ့ဘန်းတွေထုပေါင်းထားတဲ့ဘန်းချင်းကြီးကပူလာတာ။ကျွန်တော်ကလည်းမြန်မာနိုင်ငံကမတူကွဲပြားမှုတွေနေတဲ့လူမျိုးစုံနဲ့ဒေသစုံနဲ့ပထဝီစုံနဲ့နော်ဒါကအလားတရားတကယ်တော့ဒါတွေကခုနခေကောင်းစနစ်ကောင်းတဲ့တွားတယ်ကျွန်တော်တိုင်းပြည်ဒုတိယဒုတိယအကြောင်းအတွက်ကျွန်တော်တိုင်းပြည်ရဲ့အလားတရားတွေသို့မဟုတ်ဘဝရဲ့ပေးခချက်လက်ဆောင်မှုတွေလို့တော့ကျွန်တော်ကထင်တယ်။ဒါရင်အင်မတန်ဟိုတံမိုးထားရမယ်နော်အင်မတန်မှာလှပတဲ့အလားတရားတွေလို့ပဲကျွန်တော်ကမြင်တယ်။အဲဒါကြောင့်ကျွန်တော်တို့သွားကျင်တဲ့ခေစနစ်ဒီခုနပြောလို့နော်ဒီဒီကျင်းမြောင်းတဲ့အယူဝါဒတွေအစွန်းရောက်တဲ့အယူဝါဒတွေအားလုံးနော်ဘယ်အစွန်းရောက်ရောအစွန်းဆိုတာလည်းကျွန်တော်တို့အစွန်းရောက်တာမကောင်းဘူးလို့ပဲကျွန်တော်ကတော့ရှုမြင်တယ်။ဒါကြောင့်အတူတူကျွန်တော်တို့နော်ကျွန်တော်တို့ဒီအေဂျင့်ဆိုတာလည်းအတူတူရှင်တွဲနေထိုင်တဲ့ပြီးတော့နော်လူကိုလူတို့ဆက်ဆံတဲ့ဗျာနေရင်းဆိုဝင်နေပြောတဲ့နိုင်ငံတစ်ခုအတီးတယ်ကျွန်တော်ကတော့တကယ်စစ်မှန်တဲ့ Federal Democracy နဲ့သွားမယ်ဆိုရင်ဘုတ်ချတည်ဆောက်နိုင်မယ်ဆိုကျွန်တော်ယုံကြည်တယ်ပြည်သူတွေကလည်းဒါဘူပဲနှစ်ပေါင်းများစွာဒေါ်လာတောင်းတာငတ်မုတ်ခဲ့ကြတယ်အခုအဲ့အတွက်လည်းတို့ဒီအာဏာရှင်ကိုဝန်လံပြီးတော့အဲ့စနစ်ကိုတည်ဆောက်နိုင်မယ်ဆိုတော့အပြည့်အဝယုံကြည်တဲ့အတွက်ပြည်သူတွေကလည်းအသက်တွေစွန့်ဘဝတွေစွန့်အိုးတွေအိမ်တွေစွန့်ရွာတွေအပြည့်ခံမြို့တွေအပြည့်ခံပြီးတော့ဒေါ်လာကြီးမှာဟုတ်လား CDM ဝန်ထမ်းတွေသိမ်းနေကြည့်ပြီးအလုပ်တွေပြုတ်ခံပြီးတော့ဟုတ်လားနော်ဒါဒေါ်လာကြီးမှာထည့်ဝင်နေကြတယ်ဒါဟုတ်လည်းပဲနိုင်ငံခေါင်းဆောင်တွေဟဲ့လားခုနကပြောတဲ့ဒေါ်လာကြီးအဖွဲ့အစည်းတွေအားလုံးပေါ့နော်ဒီသက်ဆိုင်ရာ stakeholder တွေပေါ့နော်ပေါ့ပဲအဲဒီကဒါဟုတ်ခေါင်းခေါင်းကြီးသိရှိပြီးတော့ဒေါ်လာကြီးမှာပို့ပြီးတော့ဟန်ချက်ညီစွာနဲ့ပေါ့ဗျာကျွန်တော်ကတော့အနေနဲ့ပြောသက်တမ်းကြီးတချီတဲ့ရုံးကြဖို့အချိန်လည်းရောက်နေပြီလို့ပဲကျွန်တော်ကတော့ပြောချင်ပါတယ်ခင်ဗျာဆရာဘတော်ဒီနောက်ဆုံးနေနဲ့ပေါ့နော်ဒီဆရာအခုဆွေးနွေးသွားတဲ့ပုံမှာလည်းဆရာဖြစ်ဆုပ်ပြီးတော့ပြောချင်တာလည်းရှိရင်ပြောပြပါပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီမြန်မာပြည်သူလူထုတရက်လုံးပေါ့နော်ဒီနေဦးဒေါ်လာရဲမှာပါဝင်နေတဲ့ဒေါ်လာရဲအင်အားစုအဖွဲ့အစည်းတီတီကဒီအဖွဲ့အစည်းကောက်ဆောင်လူဖြစ်ဖြစ်လူပုဂ္ဂိုလ်တို့ရောက်ချင်းစီလူဖြစ်ဖြစ်ပေါ့နော်ဆရာအနေနဲ့ဘယ်လိုတင်းစကားများဘာချင်ပါလဲဆရာဒီပုံမှာလည်းပြောပြပါဦးဆရာဟုတ်ကဲ့အဲ့တော့ကျွန်တော်တို့တိုင်းပြည်ကဒေါ်လာရဲဆိုတာဒီနေဦးဒေါ်လာရဲ2021ကျမှဖြစ်တာမဟုတ်ပါဘူးဒီပေါင်း90ကျော်ဒါမပြီးဆုံးတဲ့ဒေါ်လာရေးရဲ့ဒါနောက်ဆက်တွဲဒေါ်လာရေးတစ်ခုပါတော်တော်ဒီမျိုးဒေါ်လာရေးရပြီးတော့ကျွန်တော်တို့ကတော့ယုံကြည်တာကဒါအဆုံးသက်တိုက်ပွဲဖြစ်ရမယ်ပေါ့เนาะကျွန်တော်တို့ဒီပေါင်း90ကျော်ဒေါ်လာရေးရဒါအဆုံးသက်တိုက်ပွဲဖြစ်ကျွန်တော်တို့ဒါเนาะရှုမြင်ပြီးတော့ဒါအားကိုဒါပြည်သူတရလုံးကအင်နိုင်ရတဲ့ပါဝင်လဲကျွန်တော်ယုံပါတယ်ဒီဒေါ်လာရေးတစ်ခုပြည်သူပါဝင်မှုမြန်မာသမိုင်းမှာအားကောင်းသောဒေါ်လာရေးတွေဖြစ်တယ်ပေါ့เนาะကျွန်တော်တစ်ဖက်ကအရင်နည်းတွေပေးဆက်ရတယ်ကြည့်တဲ့သူတစ်ဖက်ကလည်းကျွန်တော်တို့
အကျိုးမြတ်တွေနဲ့အလားအလာပေါင်းနေတယ်အများကြီးရှိတယ်ပေါ့ဗျာเนาะအကျိုးမြတ်ဆိုတာခုနကပြောသူဒီတော်လှန်ရေးကာလမှာပဲเนาะတကယ်ဖက်ဒရယ်နဲ့ပတ်သက်တဲ့အယူအဆတွေနားလည်မှုတွေခြေလှယ်မှုတွေအများကြီးကျွန်တော်တို့ဖြစ်သွားကြတယ်တစ်ဖက်ကလည်းကျွန်တော်တို့မတူညီကွဲပြားတဲ့လူအဖွဲ့အစည်းတွေကြားထဲမှာတစ်ခုနဲ့တစ်ခုလူမျိုးတစ်ခုနဲ့တစ်ခုကြားထဲမှာယုံကြည်မှုတွေနားလည်မှုတွေဒါပို့ပြီးတော့ဒါရှိလာကြတယ်အဲ့တော့ပြောချင်တာကတော့ကျွန်တော်တို့ဒီနိုင်ငံရဲ့ဒါအရေးကြီးတဲ့အင်အားစုတွေပေါ့เนาะဒီဒီကိုကျွန်တော်နေမိတာရဲ့ခင်ဗျာတော့ကျွန်တော်တို့ဒီຫນွေဥတော်သားကြီးကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တင်တယ်ဗျတစ်ဖက်ကစိန်ခေါ်ချက်ဖြစ်လို့တစ်ဖက်ကအကောင်းဆုံးအခွင့်အလမ်းတွေပဲကျွန်တော်သူ့မြင်ပါတယ်။ဘာအတွက်အခွင့်အလမ်းလဲဆိုတော့ခုနကျွန်တော်တို့အားလုံးခုနယုံကြည်ယူဆလက်ခံတဲ့ Federal Democracy ပြည်ထောင်စုအစ်စ်ကိုတည်ဆောက်နိုင်ဖို့ဒါဒီအကောင်းဆုံးအခွင့်အရေးပဲ။ကျွန်တော်ထင်တဲ့ဒီလိုအခွင့်အရေးကျွန်တော်တို့တသက်မှာနှစ်ခါမလာနိုင်ဘူးဗျ။ဟုတ်တယ်250နှစ်တရာအတွက်ဒီထက်ပေါင်းတဲ့အခွင့်အရေးကျွန်တော်တို့ရှိမယ်ပုံမယ်ဆိုကျွန်တော်မထင်တော့ဘူး။ဒါကြောင့်ဒီအခွင့်အရေးကိုမိမိရရလက်ဆုပ်သွဲကင်အသုံးပြုကြပါအရာမိဖန်ဆုပ်ကြပါလို့ကျွန်တော်ပြောချင်တယ်။အဲ့တော့အကြောင်းအကျောင်းကြောင့်ဒေါ်လာရေးနဲ့ဒီလူဦးဒေါ်လာရေးနဲ့မှခြေစုံပြစ်မပါဝင်နိုင်လေးတဲ့ဖွဲ့စည်းတွေအင်အားစုတွေလူဦးဒေါ်လာရေးနဲ့ခက်လန်းလန်းရောက်နေတဲ့အင်အားစုတွေရှိကောင်းရှိနိုင်တယ်။သို့တော့အခုဒါလေးကိုကျွန်တော်တို့ပြောဒီအချိန်နဲ့ဒီအခွင့်အရေးကိုနားလည်ပြီးတော့ကျွန်တော်တို့ဒီထက်ပိုမှုတော့ဒီထက်ပိုပြီးတော့သိသိညီညွတ်တော့ကျွန်တော်တို့ဒီနိုင်ငံရေးဦးဆောင်နိုင်မှုနိုင်ငံရေးအင်အားစုတွေကြားထဲမှာနော်ဒီလိုမျိုးဖြစ်လာနိုင်ဖို့လေကျွန်တော်မျောလင့်ပါတယ်အဲ့ဘက်တောင်းတဲ့တောင်းဆိုပါတယ်အဲ့လိုပဲကျွန်တော်တို့ပြည်သူတွေအနေနဲ့ရတော့ဗျာတောက်လျှောက်တာခုနကပြောလို့ကြည့်လိုက်ခင်ကျွန်တော်တို့အနေနဲ့ဒီတော်လန်ရေးမှတပါအားမရှိကျွန်တော်တို့ကတော့သွားမယ်နော်ကျွန်တော်တို့ပြည်သူအားနဲ့ပြည်သူအင်နဲ့ပေါ့ဗျာကျွန်တော်တို့ဒါဒီတော်လန်ခီးကိုနော်အဖြစ်မနေအရောက်အဆုံးအနိုင်ချီကျွန်တော်တို့ဒါသွားကြမှာဖြစ်တယ်ကျွန်တော်တို့လုံးဝတွေးမကွဲဘူးလုံးဝတွေးမအေးဘူးလုံးဝတွေးမကြောင်ကြဘူးဖြစ်လို့ပဲကျွန်တော်ကတော့ပြည်သူတွေကိုဒါတိုက်တွန်းချင်ပါတယ်ခင်ဗျာ